ပြည်သူတွေလွတ်လပ်စွာပြောဆိုခွင့်ရလာခြင်းဟာ NLD အစိုးရရဲ့အောင်မြင်မှုဖြစ်တယ်လို့ဦးညံဝင်းကပြောဆိုလိုက်ပါတယ်။ပြည်ဖို့အောင်ကသတင်းပေးပို့ထားပါတယ်ရှင်။ NLD အစိုးရအုပ်ချုပ်ခဲ့တဲ့တပ်တန်းနှစ်နှစ်ကျော်အတွင်းအောင်မြင်မှုဟာပြည်သူတွေလွတ်လပ်စွာပြောဆိုခွင့်ရလာခြင်းဖြစ်တယ်လို့ဦးညံဝင်းကဆိုပါတယ်။ NLD အစိုးရတက်လာပြီးတဲ့နောက်ပိုင်းမှာပြုပြင်ပြောင်းလဲမှုတွေနဲ့ပတ်သက်ပြီးတော့ဘာတွေများပြုပြင်ပြောင်းလဲခဲ့လို့မေးမြန်းရမှာတော့ပြည်သူတွေအနေနဲ့လက်ရှိမှာဝေဖန်မှုတွေပြုလုပ်တာဟာဒါကြည်မာဆုံးပြုပြင်ပြောင်းလဲမှုတစ်ခုလို့ပြန်လည်ဖြေကြားခဲ့ပါတယ်။ဒါအပြင်ရွေးကောက်ပွဲတုန်းကပေးခဲ့တဲ့ဂရီကူးတွေနဲ့ပတ်သက်ပြီးဘယ်လောက်ထိများပြုပြင်ပြောင်းလဲပြီးလှုပ်ဆောင်ပြီးွားရလဲမေးမြန်းရတော့တိကျတဲ့အဖြစ်မျိုးကိုပြန်လည်ဖြေကြားတာမတွေ့ရပါဘူး။ရွေးကောက်ပွဲရလဒ်တွေပြီးတဲ့နောက်ဘယ်လောက်အောင်မြင်တယ်လဲဆိုတာနဲ့ပတ်သက်ညီလေးမိတာဟိုအထွေထွေသဘောဆံပါတယ်။နော်။ကိစ္စတစ်ခုချင်းအနေနဲ့ပြောလို့မရအောင်။အောင်မြင်တယ်ဆိုတာတကယ်တမ်းလက်တွေ့အခုလိုညီလေးတို့နဲ့အငယ်တို့ဒီလိုပုံပုံနေပြောတာဟိုကအဲ့ဒါအောင်မြင်မှုတစ်ခုပဲအရင်တော့ဆိုရင်ညဘက်ပါသွားပြီအဲ့ဒါအန်လရီပါတီအနေနဲ့အစိုးရမဖြစ်ခင်ရွေးကောက်ပွဲကာလကပေးခဲ့တဲ့ဂတိကဝတ်တွေဟာအစိုးရဖြစ်ပြီးနှစ်နှစ်ကျော်ကာလအထိထိရောက်တဲ့ပြောင်းလဲမှုတွေပြုလုပ်နိုင်သေးတာနဲ့ပတ်သက်ပြီးနိုင်ငံရေးတိုင်ဝမ်နဲ့ပြည်သူတွေကြားဝေဖန်မှုတွေရှိနေတာပါလက်ရှိအစိုးရအနေနဲ့ဖွဲ့စည်းပုံကိုပြည်သူတွေမထိခိုက်စေတဲ့နည်းလမ်းနဲ့ပြင်ဆင်သွားမှာဖြစ်ပြီးပြင်ဆင်မဲ့အချိန်တိကျကိုတော့ထည့်သွင်းဖြေဆိုခဲ့ခြင်းမရှိပါဘူးရွေးကောက်ပွဲမှာပြည်သူတွေဂရီပေးတာတွေကိုဆောင်ရွက်ဖို့ကျွန်တော်တို့မှာကြမ်းနေသေးတယ်ဆိုတော့ဒီအသည့်ကကျွန်တော်တို့ငကိုတွေရရှိပါတယ်80ရှိခုတွေက230တီတီရှိပါပြီကျွန်တော်တို့ပြည်သူတွေအတွက်ဆောင်ရွက်ခြင်းလုံးတို့ကျွန်တော်တို့ချက်ချက်ခက်ခဲကြမ်းတမ်းတဲ့ဘဝကိုဖြတ်ခဲ့ပြီးပါပြီဖြတ်ခဲ့တာမှာခါစီပြီးခံပြီးတော့ဖြတ်ခဲ့တာပါခဏလေးလောရတဲ့အချိန်မှာလည်းကျွန်တော်တို့တွေချမ်းသာတဲ့တန်းကိုခံနိုင်အောင်ကြည့်အောင်ဆိုစူးစမ်းရင်းနဲ့ကျွန်တော်တို့ဖြည့်ဆည်းပေးနေတာပါမပြည့်တာတော့မပြည့်သေးဘူးဆိုတာသိပါတယ်ဒုတိယအကြိမ် LD ပါတီနိုင်ငံလုံးဆိုင်ရာညီလာခံကိုရန်ကုန်မြို့ MCC ခန်းမမှာဇွန်လ23ရက်နဲ့24ရက်ကနှစ်ရက်တာပြုလုပ်ခဲ့ပါတယ်။ဒီညီလာခံမှာတော့ပါတီရဲ့ရှင်းမူဝါဒလမ်းစဉ်တွေကိုချမှတ်ခဲ့သလိုလက်ရှိဘိုလ်အလုံးမှုဆောင်နဲ့ရန်ဘိုလ်အလုံးမှုဆောင်တွေကိုတိုးချဲ့ခန့်အပ်ခဲ့ပါတယ်။ကျွန်တော်ပြေဖုံးပါမှာခင်ဗျာ။